ါကတော့အိတ်အဖွဲ့စီကသူ့တင်သားလုတ်ခဲ့တယ်။မကောင်းဆိုးဝါးဝိတ်ကြစေတဲ့မျိုးရဲ့ကြောက်စရာစလန်တစ်ပုတ်ပါ။ချုံမော်လာပါတဲ့မင်းပြိုလေးရုပ်ကူဟာရီးစားနဲ့ချင်းတွင်နေပါတယ်။သူတို့နှစ်ယောက်ကိုကြည်ရတာတိတ်ပျော်စရာကောင်းတဲ့နေလေးကိုပိုင်ဆိုင်နေကြတဲ့ပုံပါပဲ။ခင်ဗျားတို့လည်းအဲ့လိုနေမျိုးကိုပိုင်ဆိုင်ပါစေလို့ကျွန်တော်ကဆုတောင်းပေးလိုက်ပါတယ်။သူတို့တွေကအချင်းချင်းစားနာရင်းနဲ့ရီမောနေခဲ့ကြပါတယ်။ရုပ်ကူအချင်းတူလေးနဲ့နေအဲ့လိုအမြန်ဝိတ်ကြသွားမယ်လို့ငါထင်မထားဘူး။ဒီလကောင်လေးပါလေရှိလို့လား။ကောင်လေးကမေးလိုက်ပါတယ်ယူကိုကခဏလေးစဉ်းစားနေပြီဒီနောက်ပိုင်းမှာသူမဘာမှမစားပဲစူးစမ်းနေရတယ်လို့ပြောပြလိုက်ပါတယ်ဒါပေမဲ့သူမလုံသားထဲမှာတော့လှုပ်ဝှက်ချက်တစ်ခုကိုဖုံးကွယ်ထားပါတယ်သူမအခုလိုဖြစ်ဖို့အတွက်အံပွဲဝိတ်ကြစေတစ်ခုကိုကျေးဇူးတင်ရပါလိမ့်မယ်အဲ့ဒီစေကအံဩစရာကောင်းတဲ့စေအစွမ်းရှိပေမဲ့လူတွေကိုပုံမူလောဘကြီးစေပြီးမထိန်နိုင်အောင်အစားတောင်းကျန်းစေပါတယ်ဇလန်ရဲ့အဆုံးမှာတော့ဒီစေကဘလိုမျိုးအတိတ်အစွမ်းရှိရဆိုကိုသိကြရမှာသူတို့နှစ်ယောက်စားတော့ပြီးလို့နေလေကင်းမှာတော့ပန်းချံကိုတော့ရဟတ်စီခဲ့ကြပါတယ်။ရဟတ်ပေါ်မှာလည်းယုကိုကအဆန့်ပြတ်စားတော့နေခဲ့ပါတယ်။သူမကပေါက်ဆုပ်တစ်ခုကိုထုတ်လိုက်ကြည့်ယူချရတာမို့သူမကောင်းလေးတော့အံ့ဩသွားခဲ့ပါတယ်။ဆယ်မိနစ်တော့မကြာလိုက်ပါဘူး။ပေါက်ဆုပ်ကူကပြောင်းသွားပါပြီ။နှစ်ယောက်သာပျော်ရွှင်ကြည်နူးနေရင်ကလည်းယုတ်တရက်ဆိုသလိုယုကိုမျက်နှာဖျော့တော့လာပြီးပင်ပန်းနဲ့ပုံပေါ်လာပါတယ်။ကောင်းလေးကိုမုံပေးဖို့တောင်းပန်နေပါတယ်။ဒါပေမဲ့သူမလည်းစားစရာပေါင်းမှမကျန်တော့ပါဘူး။သူမကပါရင်းကမှန်သမျှအကုန်စားခဲ့ပြီးပါပြီ။ယုတ်ကုမျက်နှာကစပြီးတော့ကြုံလာပါတယ်။သူမကတိမ်မလို့နွမ်းလျလာပြီးသူမအစာအိမ်ကလည်းအတန်နဲ့မြည်လာပြီးတော့ဗိုက်ဆိုင်လိုအချက်ပြနေပါပြီ။သူမရဲ့ကောင်းလေးကလည်းခြေကိုကန်ရမလားလက်ကိုကန်ရမလားဘယ်ကိုကန်မှမသိဖြစ်နေခဲ့ပါတယ်။သူမကဘာတွေဖြစ်နေလဲဆိုတာကိုမသိတော့ပါဘူး။ရဟတ်ပတ်ပြီအောင်တောင်းခံထားဖို့နဲ့အောက်ရောက်ပြီဆိုတော့လည်းသူစားစရာတော့ပေးမယ်လို့ကောင်းလေးကယုတ်ကုကိုပြောလိုက်ပါတယ်။ဒီချိန်မှာတော့ယူကိုကစက်မခံစားနိုင်တော့ပါဘူး။တခဏလောက်သူမကိုမကြည့်ဖို့ကောင်းလေးကိုပြက်ကြည့်ပြောလိုက်ပါတယ်။ယူကိုကိုကြည့်ရတာနေမကောင်းတဲ့ပုံစံပုံရံမျိုးကောင်းလေးကစိတ်ဝင်ကိုပုံမယ်လို့ပြောလိုက်ပါတယ်။ဒါပေမဲ့သူမကငြင်းဆန်လိုက်ပါတယ်။ဒီဝိတ်ကြစီကချင်းအကျိုးထူပါတယ်။ဒါပေမဲ့တင်တခြားကြည့်မယ်ဆိုရင်တော့ပါဝင်ပစ္စည်းတွေမှာတစ်ခုခုလွဲနေရဆိုတော့ကိုသတိထားမိပါလိမ့်မယ်။ဝိမျက်ကြားနေတဲ့စနားတစ်ခုကြောင့်ယူကိုဟာဘေးအတွက်စိုးရိုးတွေကိုလုံးဝရှော့တက်ခံမိတာပါ။သူမစိတ်ကုန်မထိုင်နိုင်တော့ဘဲနဲ့အင်ဂျင်ကိုလှန်ပြီးဘိုက်ကိုကြည့်လိုက်ပါတယ်။သူမဘိုက်ကိုမြင်ရတဲ့အခါမှာယူကိုဟာကြောက်လန့်သွားပြီးစိတ်ပူသွားခဲ့ပါတယ်။တကူးကိုသူမနားလေသွားတဲ့ပုံပါပဲ။ယူကိုဘိုက်ဆာရာနဲ့အဲ့ဒီအဖူတွေထလာပြီးအတွင်းပိုင်းတဲကနေနာကျင်မှုကိုဖြစ်စေပါတယ်။ရဟတ်ဘော်ကဆင်းပြီးအောက်ကိုရောက်ပြီးဆိုရတဲ့ယူကိုကတယောက်စီကိုချက်ချင်းဖုန်းဆက်လိုက်ပါတယ်။ဒါပေမဲ့တစ်ဖက်ကဖုန်းမကင်ခဲ့ပါဘူး။သူမဘာကဆိုင်နဲ့ဖုန်းကိုခေါ်နေတာပါ။ကံကောင်းစွာနဲ့ပဲသူမဆားရတဲ့အဖူတွေကလည်းပြန်ပြောက်သွားခဲ့ပါတယ်။ပြီးရတဲ့သူမကောင်းလေးစီကိုပြေးသွားပြီးအချိန်ကြာကြီးစောင့်ခံရတဲ့အတွက်တောင်းပန်ခဲ့ပါတယ်။ညနေအချိန်ကျတော့သူတို့အတူစားတော့ကြရင်လည်းကြောက်စရာကောင်းတဲ့အရာတွေစပ်ဖြစ်ပါတော့တယ်။ရုပ်ကမင်းအဲ့လောက်အများကြီးမှားပြီးတော့စားလို့ရောကုန်မလား။အစားတွေအဲ့လောက်အများကြီးစားတာဝမ်းမမစိုးရင်ဘူးလား။ရုပ်ကကစပွဲအပြည့်အစားတော်တွေကိုမှားထားတာမို့ဒီလောက်အများကြီးစားနိုင်ပါမလားဆိုပြီးကောင်းလေးကစိတ်ပူနေတာပါ။ဒါပေမဲ့သူ့ကောင်းမလေးကကောင်းစားရကိုတွေ့ရတဲ့အခါမှာကောင်းလေးကလည်းပြောသွားပါတယ်။ဒီဟိုတယ်ကအစားအသောက်တွေကအရသာရှိတာမို့မများစားဖို့ပြောနေပါတယ်။နှစ်ယောက်သားအကျင့်ဖြစ်သွားတာမို့အစားအသောက်ကိစ္စမှာရှုံနေကြတော့ပါဘူး။ဒါစဉ်ကြော်တဲ့ပကံလေးနဲ့ပြည့်နေတဲ့စပွဲမှာယူကိုကအဆန့်ပြတ်စားနေခဲ့ပါတယ်။ဘိုက်ပြည့်အောင်စားဖို့အတွက်၃နာရီကြော်လောက်ကြာသွားခဲ့ပါတယ်။ညနေနေမှုသူတို့ရဲ့ဟိုတယ်အခန်းကိုအမြင်မြန်ပြောင်းအောင်ဆိုပြီးယူကိုရဲ့ကောင်းလေးကပြောလိုက်ပါတယ်။ကောင်းလေးကဟိုတယ်မှာအခန်းကြိုယူထားပြီးသားပါ။ကောင်းမလေးကလည်းအစင်သင်းပါပဲ။မှတ်ပုံတင်မှာပါလာပါတယ်။အဲ့တော့ကြောင့်အခန်းထဲရောက်ပြီဆိုတော့ ਨੇ တယောက်ကိုတယောက်တက်မှတ်စွာထွေးပွေထားလိုက်ကြပါတယ်။ကောင်းလေးကအသားငယ်နေတဲ့ကြားတစ်ခေါက်လိုယောဂုကိုအယူမှုဖြစ်နေခဲ့ပါတယ်။နှစ်ယောက်သားနမ်းကြတယ်ပေါ့ဗျာ။ပြီးတော့ချစ်ကြတယ်ပေါ့။ကျွန်တော်လည်းအတိအကျအောင်ပြောတတ်ပါဘူး။သူတို့နှစ်ဦးသားကအရန်ကိုဆက်လို့ရှာနေခဲ့ကြတာပါ။အထုတ်အထိတ်ကိုရောက်ချိန်မှာယောဂုကဘိုက်စာလာပြန်ပါတယ်။အဲ့တော့ကြောင့်စားစရာရှိတယ်လို့ကောင်းလေးကိုမေးလိုက်ပါတယ်။ဘိုက်ကောင်းအောင်စားပြီးလို့နိုင်ဝတ်တော်မရှိသေးတဲ့အချိန်မှာယောဂုဘိုက်ထက်စားလာမယ်လို့သူမထင်ထားခဲ့ပါဘူး။သူလည်းအံ့ဩကောင်းရှုပ်သွားပြီးယူကိုကိုချော့ဖို့ကြိုးစားပါတယ်။ယူကိုကိုရုကိစ္စပြီးသွားနဲ့မင်းကိုစားဖို့ခေါ်တော့မယ်ဟုတ်ပြီလား။ယူကိုလည်းသဘောတူလိုက်ပါတယ်။သူမကိုရန်လည်းဒီလိုအချိန်လေးကိုလက်မလွတ်ချင်ပါဘူး။အဲ့တော့ကြောင့်ဘိုက်ဆိုင်တဲ့ဟာကိုမိတ်ထားလိုက်ပါတယ်။သူတို့နှစ်ယောက်တက်ကိုတယောက်ဆက်ပြီးတော့ပွေဖက်ထားခဲ့ကြပါတယ်။တကယ်တော့ပွေဖက်တာပဲမဟုတ်ဘူးဗျာ။ဇာတ်ထဲမှာအဲ့လိုပဲရေးထားလို့ပါ။အခန်းအတန့်ထဲမှာစီးမျောနေတဲ့ကောင်လေးကယူကိုဘိုက်ကိုထိလိုက်ပါတယ်။ဘိုက်ကကြမ်းပြီးအဖူတွေဖြစ်ရလို့ခံစားလိုက်ရပါတယ်။အဲ့တော့ကျောင်းသူလည်းကြောက်လန့်သွားပြီးလက်နက်ကြားနဲ့မေးလိုက်ပါတယ်။ရုပ်ကဘာလို့မင်းကိုမှအဖူတွေအများကြီးရှိနေလဲ
ဒါပေမဲ့ယူကိုကနေပြီးတော့အဖုလေးလေးပါပဲဘာမှဖြစ်ပါဘူးလို့ပေါ့ပါနဲ့ပြန်ပြေးလိုက်ပါတယ်ယူကိုရဲ့စကားအဆုံးမှာကောင်းလေးကလက်နကြာထောက်ဟော်ပြီးမျက်နှာတစ်ခုလုံးဖြော့တော်သွားခဲ့ပါတယ်ပြီးတော့သူကမကောင်းစိုးဝါးကြီးဘိုင်တဲ့ကနေမကောင်းစိုးဝါးကြီးပေါ်လာတယ်ဆိုပြီးအော်ဟစ်နေပါတယ်အေယာမမြော့ပုံစံတော်ဟွားကယူကိုဘိုင်တဲ့ကနေပေါက်ထွက်လာပြီးကောင်းလေးရဲ့လက်ထဲမှာတွန့်လှိမ့်နေပါတယ်အဲ့ဒီကောင်းလေးကယူကိုရဲ့ဘိုက်ကိုရားစရာမရှိအောင်ဖျက်ဆီးခဲ့တယ်စာလောင်နေတဲ့ကောင်းလေးပါယူကိုဟာဝိတ်ကျစေရဲ့ပိတ်ထွက်ဆိုးရိုးတွေကိုရှော့တက်ခဲ့တာမျိုးအခုလိုဖြစ်လာနိုင်မယ်လို့ထင်ထားခဲ့တာပါအဲ့တော့ကျောင်းအဖိုးခါကြီးကြီးပေးဆက်လိုက်ရတာပါခင်ဗျားတို့ရောအဲ့ဒီနီးကိုတုံ့ပြန်ဝိတ်ချခြင်းသေးလားနားစင်အားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအများကြီးတင်ရှိပါတယ်ဗျာကျွန်တော်ကတော့တင်ဆက်သူကျော်သူလိုက်ပါ